နေအောင်ကြီးစွမ်းရင်တုံပြီးအမဲလိုက်တဲ့အပြင်တစ်ပိုင်းတက်ရှိတစ်ပိုင်းတန်ပြားကောင်တဏ္ဍာကြောင့်တန်းဒီပေါ်ကကြောက်တုံးဒီပေါ်မှာပြောင်းမှုပေါက်ပေါက်တွေဖြန့်ခင်းထားသလိုအုပ်စုလိုက်ကန့်ညိနေပြီးတော့တာမန်မျက်စိနဲ့ကြည့်ရင်အင်းဆက်တစ်မျိုးလိုထင်ရပေမဲ့တကယ်တော့တရိတ်ဆန်လေးဟုတ်အပင်လေးဆန်နဲ့ထူးထူးဆန်းဆန်းတရဝတစ်မျိုးရှိပါတယ်။သူတို့ကတော့အပူပိုင်းပင်လယ်တွေကအေခိုးတန်ကောင်ပြားတွေပါပဲ။သူတို့ဟာအစာအိမ်နဲ့စအိုးပေါက်လုံးဝမပါပဲပါဇက်တစ်ခုတည်းနဲ့တင်အစာစားတာရောစွန့်ပစ်တာရောလှုပ်ဆောင်နိုင်တဲ့အပြင်နေအောင်ကြီးစွမ်းအင်ကိုသုံးပြီးတော့ကိုယ်ပိုင်အာဟာရထုတ်လုပ်နိုင်တဲ့နေအောင်ကြီးစွမ်းအင်သုံးအမဲလိုက်မုတ်ဆိုးတွေဖြစ်ပါတယ်။ဒါတွေမကသေးပါဘူးသူတို့ဟာခန္ဓာကိုယ်ကိုအပိုင်းပိုင်းဖြတ်တောက်ပြစ်လိုက်ရင်တောင်သေဆုံးမသွားပဲခေါင်းအသစ်တွေပြန်ပေါက်လာပြီးတော့မျိုးပွားနိုင်စွမ်းရှိတဲ့ကမ္ဘာအမကန်ထာဝရမတည်နိုင်တဲ့တရဝါတွေလည်းဖြစ်ပါတယ်။ဒီနေ့မှာတော့ကျမတို့ရဲ့ GNC Entertainment ကနေဒီစမ်းကြယ်လုံးနဲ့အေခိုးတန်ကောင်ပြားတွေရဲ့လိဝက်ချက်တွေကိုတင်ဆက်ပေးသွားမှာမလို့အဆုံးထိအတူတူလိုက်ပါလေးလာဖို့ဖိတ်ခေါ်လိုက်ပါတယ်။နေပူစာလုံးနဲ့မုတ်ဆိုးနဲ့စမ်းကြယ်လာသောခန္ဓာကိုယ်အေခိုးတွေဟာအပူပိုင်းတဏ္ဍာကြောင့်တန်းနေကြောင်းမှာအလင်းရောင်အကောင်းဆုံးရမယ့်နေရာတွေကိုသူတို့ရဲ့ရိုးရှင်းတဲ့မျက်လုံးတွေတုံးပြီးရှာဖွေတတ်ကြပါတယ်။နေရာကောင်းရပြီဆိုရင်တော့တောင်ပြင်ပေါ်မှာဖြာခင်းထားသလိုခန္ဓာကိုယ်ကိုဖြန့်ပြီးတော့နေပူစာလုံးလေးရှိပါတယ်။ဒါပေမဲ့သူတို့ဟာငြိမ်ငြိမ်လေးနေနေတာမဟုတ်ပါဘူး။အဲ့ဒီတစ်ချိန်လေးမှာပဲသားကောင်ကိုဖမ်းဆီးနိုင်ဖို့စောင့်ဆိုင်နေကြတာပါ။သူတို့ဟာသားကောင်ကိုတွေ့တာနဲ့ခန္ဓာကိုယ်နဲ့ဝါမျိုးပတ်သက်ပြီးပါဇက်သေးကိုအတင်းထိုးသွင်းစားတောက်ကြတာပါ။အေးရောစရာကောင်းတာကသူတို့မှာစက်အိုးပေါင်းမရှိရကြောင်းအစာချီပြီးလို့ထွက်လာတဲ့အညစ်အကြေးတွေကိုအစာစားခဲ့တဲ့ပါဇက်ကနေပြန်ပြီးစွန့်ပစ်တဲ့ထူးထူးခြားခြားသဘာဝကိုပိုင်ဆိုင်ထားပါတယ်။အကောင်လဲဟုတ်အပင်လဲဆန်တော့ဟိုလိုပိုင်းရောသူတို့ရဲ့ခန္ဓာကိုယ်ကိုအနှုတ်ကြည့်မှန်ပြောင်းနေသေးချကြည့်ရင်အစိမ်းရောင်အဆက်ကလေးတွေကိုတွေ့ရမှာပါအဲ့ဒါတွေကတော့သူတို့ရဲ့ခန္ဓာကိုယ်ထဲမှာအတူတူနေထိုင်ကြတဲ့ရေမော်လေးတွေပါပဲနေအောင်ကြီးကြားရောက်လာတဲ့အခါအဲ့ဒီရေမော်လေးတွေကအလင်းမီစုဖွဲ့ခြင်းကနေတစဉ်တကြားတက်တွေကိုထုတ်လုပ်ပြီးတော့အေခိုးတန်ကောင်ပြားကိုအာဟာရအဖြစ်မျှဝေပေးပါတယ်အပြန်လန်နေနဲ့အေခိုးကထွက်တဲ့အညစ်အကြေးတွေကရေမော်လေးတွေအတွက်မြေဩဇာဖြစ်စေတာမလို့တရဝါနှမျိုးစုံလင်စွာပေါင်းဆက်ရှင်သန်နေတဲ့ဟိုလိုဘိုင်ယောလို့ခေါ်တဲ့စူပါသက်ရှိဖြစ်လာပါတယ်။ဒါအပြင်အေခိုးနီညိုရောင်ဆဲရီထဲမှာအစိတ်အတောက်တွေပါဝင်တာကြောင့်ရန်သူတွေကလည်းသူတို့ကိုလာပြီးတော့မစားရကြပါဘူး။ခေါင်းနှလုံးနဲ့ထာဝရမတည်နိုင်တော့မျိုးပွားခြင်းစတန်ဖို့တက္ကသိုလ်ကသိပ္ပံပညာရှင်တွေဟာအေခိုးတွေရဲ့ခန္ဓာကိုပြန်လည်ရှင်သန်ခြင်းစွမ်းရည်ကိုအထူးလေ့လာခဲ့ကြတယ်။လေ့လာချက်အရသူတို့ကိုဓာတ်နဲ့အလေကနေနှစ်ပိုင်းဖြတ်လိုက်ရင်တောင်မိနစ်ပိုင်းအတွင်းမှာအနာဝတွေပိတ်သွားပြီးတော့နိုင်ပိုင်းအတွင်းမှာအရှိပိုင်းကနေအမိအသည့်ပြန်ပေါက်လာတာကိုတွေ့ခဲ့ရတာပါ။အေးဩစရာအကောင်းဆုံးကကြံခဲ့တဲ့အနောက်ပိုင်းဟာခေါင်းအသည့်တစ်လုံးတည်းတည်းမကခေါင်းနှလုံးတောင်ပြန်ပေါက်လာတတ်ပါတယ်။အဲဒီနောက်ခေါင်းနှလုံးနဲ့ခန္ဓာကိုယ်တစ်ခုတည်းမျှဝေသုံးဆွဲရတဲ့ခက်ခဲတဲ့အတွက်ခန္ဓာကိုယ်နှစ်ခုအဖြစ်အလေကနေအလိုအလျောက်ပြန်ပြီးတော့ခွဲထွက်သွားကြပါတယ်။ရလက်အနေနဲ့တန်ပြားကောင်တစ်ကောင်လေးကနေ၃ကောင်အထိပွားများသွားတာဖြစ်ပါတယ်။သူတို့မှာဘလို့ကိုအင်ကအစိပ်ပိုင်းကိုမစိုးပြန်လည်ဖန်တီးပေးနိုင်တဲ့ stem cell တွေတိတ်တိတ်တီးတီးပါဝင်နေရကြောင်းဓာတ်နဲ့မဖြတ်ရင်တောင်ကိုယ်တိုင်အမိဖြတ်ပြီးတော့အကြိမ်ကြိမ်ကလုံးလုံးမျိုးပွားနိုင်စွမ်းရှိတာမလို့သိပ္ပံပညာအရထာဝရမတည်နိုင်တဲ့တရားဝအဖြစ်သတ်မှတ်ထားကြပါတယ်။စမ်းကြဲသောမျှခြေနဲ့လူသားတို့ဤဂေဟစနစ်ဒါပေမဲ့ခန္ဓာကိုယ်ပြတ်တောက်သွားပြီးခေါင်းအသစ်ပြန်မပေါက်သေးတဲ့အချိန်အတော်အတွင်းမှာသူတို့ကအမဲမလိုက်နိုင်တာကြောင့်ခန္ဓာကိုယ်တွေကရေမော်လေးတွေပြီးတဲ့နေအောင်ကြီးစွမ်းအင်အာဟာရပေါ်မှာရာနှုန်းပြည့်မိခိုကြရပါတယ်။တခါတရံအသက်လူရတဲ့အကြက်အတဲအချိန်မျိုးမှာတော့အေခိုးဟာသူတို့ရဲ့အိမ်သည်ဖြစ်တဲ့ရေမော်လေးအချို့ကိုပြန်လည်စားသုံးပြီးတော့အသက်ဆက်ရတာမျိုးရှိပါတယ်။ဒီလိုသက်ရှိနှမျိုးရဲ့အပြန်လည်အပေးယူလုပ်ပြီးတော့စွမ်းရည်ခြင်းပေါင်းဆက်ရှင်သန်ပုံကတဘာဝတရားရဲ့အမခန်းစရာပေါင်းဆက်မှုကြီးလို့ပြောရင်လည်းမမှားပါဘူး။နောက်ပြီးတော့သိပ္ပံပညာရှင်တွေရဲ့အဆိုအရလူသားတွေရဲ့ဦးလန်းချောင်းထဲမှာလေကိုယ်ခံအားစနစ်အစာချေစနစ်နဲ့စိတ်ခံစားချက်တွေကိုကူညီပေးနေတဲ့ဘက်တီးရီးယားတန်ပေါင်းများစွာရှိနေရကြောင်းလူသားတွေကိုယ်တိုင်ကလည်းတနည်းအားဖြင့်သက်ရှိမျိုးစုံပေါင်းဆက်ရှင်သန်နေတဲ့ဟိုလိုဘိုင်ယောသက်ရှိကြီးတွေဖြစ်တဲ့ဆိုတော့ဒီအေခိုးတန်ကောင်ကြားလေးတွေကသက်သေပြနေရပါကဲအခုဆိုရင်တော့တဏ္ဍာကြောင့်တန်းကြားမှာနေအောင်ကြီးစွမ်းအင်ကိုသုံးပြီးထာဝရမတည်နိုင်တဲ့စွမ်းရည်တွေနဲ့ရှင်သန်ပြနေတဲ့အေခိုးတန်ကောင်ပြားလေးတွေရဲ့အကြောင်းကိုပို့ပြီးတော့နားလည်သွားမယ်လို့မျှော်လင့်ပါတယ်။ပရိသတ်တို့ရောခန္ဓာကိုယ်ပြတ်သွားရင်ခေါင်းနှလုံးပြန်ပေါက်တဲ့ဒီစမ်းပြတဲ့တရဝါလေးတွေရဲ့သဘာဝကိုဘယ်လိုမြင်မိလဲရှင်။ comment မှာဝင်ရောက်ဆွေးနွေးပေးခဲ့ပါအောင်နော်။ဒီနေ့ဗီဒီယိုလေးကိုသဘောကျရင် like လုပ်ဖို့နဲ့ကမ္ဘာမြေရဲ့ထူးခြားစမ်းပြတဲ့သဘာဝတရားတွေအကြောင်းအမြဲကြည့်ရှုနိုင်ဖို့ subscribe နှိပ်ပေးထားပါအောင်ရှင်။
ကြည့်ရှုအားပေးတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရရှင်။နောက်ထပ်ထူးခြားဆန်းပြတဲ့အကြောင်းအရာတွေနဲ့ဗီဒီယိုအသစ်တွေမှာပြန်လည်ဆုံတွေ့ကြပါမယ်ရှင်။